coffee mate, kit aranyt csaj nőttet bír. Rambelics, a nézanyi, nőrany csaj nőttet bír. Uma kofi mix iada, Rambelics mima coffee mix. Academy ตั๊กก็တော့ဟိုရင်းခုံတာမျိုးမရှိပါဘူးဗျဘာလို့လဲဆိုတော့ဟိုဒီနေ့မှာကားကောင်းနေလဲအများကြီးဆိုတော့ဟိုကိုကရင်းခုံရင်တိတ်မခုံနိုင်ဘူးလို့ထင်ပါတယ်ဟုတ်ပေါ့နော်ပါတော့ပါတယ်ဒါပေမဲ့ရင်းတော့ခုံတယ်ဒါပေမဲ့ဟိုပေါ့နော်ကိုထက် senior အကူကြီးရဲ့ကားတွေရောဟိုပေါ့နော်ကိုနဲ့ဟိုပေါ့နော်ဟိုပေါ့နော် ကိုယ်ကိုယ်တိုင်လဲအကောင်းဆုံးတော့ကြိုးစားထားတယ်ဒါပေမဲ့မမျှော်မှန်းရဲဘူးပေါ့နော်အပြင်းတော့ကောင်းတာပေါ့ရင်ခုံသွားရဲ့အပြရင်းပြော်တာပေါ့အရင်ပြော်တာပေါ့ဒါကအခုအမပြောပြောမှတည်တာလေဟိုကျွန်တော်လဲမကြောက်ဖြစ်တော့လေအရင်ပြော်တာပေါ့အခုကဟုတ်ဟုတ်ပေါ့နော်ဟိုတကားထက်တကားကတော့ဟိုအမနဲသက်ထက်နဲအောင်ပဲအတက်နိုင်ဆုံးကြိုးစားနေပါတယ်ကျွန်တော်ကတော့ဘဲကားပဲမိမိကျွန်တော်ကတော့ ဘယ်တော့မှသိပုံဝင်မကြတာများတယ်ပေါ့เนาะနောက်ထပ်နောက်ထပ်ထပ်ကြိုးစားကျင်စဉ်ငါဒီနေ့မှာဒီထက်ပို့ပြီးတော့ဒါလေးလုံးလိုက်ရင်ပိုကောင်းမလားမသိဘူးဆိုတော့စိတ်ကတော့ကျွန်တော်ရှိမှာအမြင်ရှိတာဆိုတော့လေဟိုအမနဲ့အောင်ပဲအမြင်နဲ့ကြိုးစားနေပါတယ်ဟုတ်အဲ့လိုတော့မဟုတ်ဘူးပေါ့မျော်လင်းလို့ပင်ပန်းနိုင်ရဲ့မဟုတ်ဘူးဟိုဒီနှစ်ကဟိုအရင်နှစ်တင်တယ်လည်းမတူဘူးဟိုဇက်ကားပေ
ောင်းတွေအရင်များပါများွားတော့ဟိုကိုရီအစ်စ်နေနဲ့ကြတော့အရင်ညှော်မှန်းမှုကအရင်ခက်ခဲရင်းသေးတယ်ပြီးတော့ဟိုစိတ်လဲပေါ့နော်ဟိုဘာအကောင်းဆုံးတော့ကြိုးစားခဲ့တာပဲဟိုအကယ်ဒမီအတွက်ဆိုပြီးတော့ကြိုးစားခဲ့တာတော့မဟုတ်ဘူးဒီတိုင်းပဲစကားနဲ့ပါနဲ့နေကိုရှင်းနေပါလေဟုတ်အကျွန်တော်ဝတ်ဆောင်ကဟိုဟာ anti pop anti pop sponsor ပေးมาပါဟို jewelry ကတော့မတည်ကြသေးဘူးဘယ်သူရှိရဟိုဟာတော့အဓိကတော့ဘောနော်ကျွန်တော်တင်တာကတော့ဒီအကယ်ဒမီစကားနဲ့စင်းရင်မှာဝင်တဲ့အတွက်ဟိုပရိသတ်သတိထားမိလာတယ်ဘောနော်ဟိုအရင်တော့ဟိုဘာပဲပြောပြောဟိုစီနီယာအကူရင်းနဲ့အတူတူပေါ့နော်ဟိုအကယ်ဒမီစကားရင်စင်းရင်မှဝင်နေဆိုတော့နည်းနည်းဟိုအမျိုးသားသက်ဆောင်သူတွေမှလည်းဟိုစကားရင်ဝင်တာဆိုတော့ကိုကတွဲပြီးတော့ပေါ့နော်အကူစီနီယာအကူရင်းနဲ့အတူတူဟိုလူတိလာတာပေါ့နော်အဲ့လိုမျိုးပဲခင်ဗျာဟုတ်အမြင်ဆိုတဲ့လေဟိုကျွန်တော်တိလာကျွန်တော်ပရိသတ်တယောက်အနေနဲ့ပြောရမယ်ဆိုရင်တော့ဒီနှစ်ကဟိုအရင်နှစ်တွေတုန်းကဆိုရင်ကျွန်တော်လည်းတိတ်ပြီးတော့ဟိုတိတ်မထိပြဘူးပေါ့နော်မြန်မာကအခုဒီနှစ်ဖဲမှာဆိုဟိုမြန်မာကားတွေမှာဒါမှအရန်စကားတွေကအပြိုင်ဆိုင်ကောင်းလဲကောင်းလာကြတယ်ဟိုဇလန်းတွေကလည်းဟိုအရင်တော့ရိုက်ခဲ့တဲ့ပုံစံမျိုးမဟုတ်လဲဟိုခွဲထွက်လာတဲ့ဇက်တွေဒီနှစ်ထဲမှာဆိုအများကြီးပဲပေါ့နော်ဆိုတော့ဟိုပရိသတ်လည်းစိတ်ဝင်စားလာတယ်အဲ့တော့နောက်နှစ်တင်မှာလည်းတီးထက်ပို့ပြီးတော့ဟိုတိုးတက်လာမယ်လို့ထင်ပါတယ်ပီတိပိတာတော့အရန်ဖြစ်ပါတယ်ပြီးတော့ဟိုကိုဝိုင်းဟိုရောပြီးတော့ဟိုကျွန်တော်ရိုက်ပေးကြတဲ့ထုတ်လုပ်ရေးတွေဟိုတကယ်ကိုလည်းလည်းနဲ့ကျေးဇူးတင်ပါတယ်ဟိုဘာပြောပြောကိုဝိုင်းနဲ့အတူလက်တွဲခွင့်ရတာကတော့ကျွန်တော်အတွက်ကအခွင့်အရေးကောင်းကြီးတစ်ခုပါပဲအရင်ကတည်းကသူ့ဟိုဘောနော်ဇကားတွေရာကြည့်တာတွေရောအကုန်လုံးဆိုရင်တော့ဖွေးရမှာတိကျပြီဆိုပြီးကိုကတော့ကိုတော့မှန်းထားပြီးသားပါဒါပေမဲ့အကယ်ဒမီကအရင် net ကြီးရောလေတခါကြီးကြတော့ကိုမှန်းထားရင်လည်းလွဲတတ်တော့သူ့စာကွာရင်းခုန်နေတာအဲ့လိုမျိုးငုံနေတာသူကကားတိုင်းကောင်းတယ်သူရဲ့ character မိတိုင်းကိုသူကအကုန်လုံးဟိုတန်ဖိုးထားတာဆိုတော့လေတစ္ဆာရှိတာဆိုတော့သူအကုန်လုံးကားတိုင်းကြိုးစားထားတော့ကားတိုင်းကအကုန်လုံးအပြည့်ပြောစရာမရှိဘူးကောင်းတယ်ဟုတ်အများကြီးပဲပေါ့တော့ဟိုပြောပြဖို့တော့ခက်မယ်ဟိုတကားထက်တကားမှဟိုပေါ့နော်ဒီကားမှဒီ item လိုရယ်ဆိုလဲအဲ့မှာပဲဟိုသူပြောပြလို့ဟိုအတွေ့အကြုံရောဟိုဘာလို့သူရှိရပညာရတာအများကြီးရှိတယ်ဟိုတချို့ဟိုအပိုင်းတွေမှာလည်းသူနဲ့တိုင်ပင်ဖြစ်တယ်ဆွေးနွေးဖြစ်တယ်ဆိုတော့ဟိုသူရှိကနေပညာရတော့တော်တော်များများရပါတယ်ဗျဟုတ်အဲ့လိုတဲ့အခုလက်ခံထားတဲ့ကားတွေကတော့ဟိုဟာဥမောင်နဲ့ဒနာကြီးပင်လေဆိုရဲဟိုဇက်ကားတကားရှိတယ်အခုရိုက်မဲ့ဟိုဂမ်ဘီယာမျက်လုံးဆိုရဲကားရှိတယ်အဲကိုဝိုင်းနဲ့နှစ်ကားရှိမယ်အဲပြီးတော့ကိုစတီနဲ့ကားတွေရှိမယ်ဗျလက်ခံထားတာရှိပါဟုတ်โอเคကျွန်တော်အားပေးရတဲ့ပြည်သက်ကြီးအားလုံးကျေးဇူးများကြီးတင်ပါတယ်ဒီတက်မကပို့ပြီးတော့အများကြီးကျေးဇူးတော်ပါပါမယ်လို့ပြောချင်